အားလုံးပဲမင်္ဂလာပါကျွန်တော်ဒီနေ့ unbox လုပ်မယ့်ဖနာကတော့ Air Jordan 4 Black and Light Steel or Black Canvas ဖြစ်ပါတယ်ဒီဖနက်ကို sneaker တန်းကနေပြီးတော့ resale ဈေးနဲ့ပြန်ပြီးတော့ဝယ်ခဲ့တာဖြစ်ပါတယ် size က 26cm okay ကျွန်တော်ဖနက်ကိုအရင်ဆုံး unbox လုပ်ကြည့်ပါမယ်size က 26cm US8 ဖြစ်ပြီးတော့ဒီဘူးအပေါ်မှာ flight test ထည့်ထားပါတယ်ဘူးကတော့သူက flip out ဖြစ်ပါတယ်ဘူးအတွင်းထဲမှာဒီမှာသူက glassy print ပေါ့နော် glassy print လို့ခေါ်တဲ့ဟာမျိုးလေးထည့်ပေးထားတယ်ဒါကတော့ sneaker တန်းကနေပြီးတော့ဝယ်တာဖြစ်တဲ့အတွက် sneaker တန်းကသူ့ရဲ့အခုနောက်ပိုင်းမှာသူ့ရဲ့ wrapping paper ကိုထည့်ပေးတာဖြစ်ပါတယ်Black Canvas Okay ဒီဖနက်ကိုကျွန်တော်အဓိကဝယ်ရတဲ့အကြောင်းရင်းကတော့ colorway လှလို့ဖြစ်ပါတယ်ဒီကောင်က retail ဈေးရန်25,300ဖြစ်ပြီးတော့ release date ကတော့8လပိုင်း29ရက်နေ့2022ခုနှစ်မှာထွက်ခဲ့တာဖြစ်ပါတယ်colorway ကတကောင် colorway ပုံစံရိုးရိုးရှင်းတဲ့တော့ဘယ်လိုခေါ်မလဲ clean ဖြစ်တဲ့ colorway မျိုးလေးပေါ့နော်ဒါကြည့်ရတာရိုးရှင်းပြီးတော့လှတယ်အဓိကကတော့ဒီကောင်ကဒီဈေးအရန်ကြီးရဲ့ဖနက်တရံနဲ့ colorway တော်တော်လေးစင်တူရိုးမှာဖြစ်နေတဲ့အတွက်ဒါနောက်ပိုင်းလဲဈေးတက်နိုင်တယ်လို့ထင်ပြီးတော့ကျွန်တော်ဝယ်ထားတာဖြစ်ပါတယ်colorway စင်တဲ့ဖနက်က Aminan ရဲ့ Aminan Air Jordan 4ဖနက်ဖြစ်ပြီးတော့လောလောဆယ်အဲ့ဒီဖနက်က store အိမ်မှာဒေါ်လာ 6,000 9,000 ဝန်းကျင်လောက်ရှိပါတယ်ဆိုတော့ဒီကောင်ကလောလောဆယ်မှာ resale ဈေးကရန် 3,200 3,300 3,400ပေါ့နော်အဲ့ဒီဝန်းကျင်မှာရှိနေပါတယ်ဆိုတော့Air Jordan 4တွေကလည်းဈေးကတက်တာများတယ်เนาะဒီ colorway သူကနည်းနည်းရိုးရိုးရှင်းရှင်းပုံစံမျိုး Air Jordan 4တွေဆိုလို့ရှိရင်ဈေးကတက်တာများတာဖြစ်တဲ့အတွက်ကျွန်တော်လည်းဟိုးထားဖို့တရားဝယ်လိုက်တာဖြစ်ပါတယ်ဒါတော့ sneaker တန်းတက် material ကတော့ဒီကောင်ကဒီ canvas ပေါ့နော် canvas အသားကို base လုပ်ပြီးတော့အဓိကသုံးထားတယ်ဒီ makeup နေရာတွေမှာတော့သူရဲ့ဒီ suede leather ကိုသုံးထားတယ်ဒါနောက်ဘက်ဟီးမှာ gem logo ပါမယ်ဒီမှာ Shama gem logo နဲ့ဒီ flight test ပါမယ်ဒီပဲအောက်ဖက် ဆိုးတွေကတော့ဒီ gray ရယ် black ရယ်ဒါအဖြူရယ်ပေါ့နော် white ရယ်ရောပြီးတော့ထည့်ထားတယ်ဒါအောက်ဖက်အောက်ဆိုးကတော့ဒါသူ့ရဲ့ AG4 တွေမှာပါနေကြပုံစံတိုင်းဖြစ်ပါတယ်ဆိုတော့ဒီဖနက်ကကြည့်ရတာ colorway ကလည်းလို့ခေါ် premium နည်းနည်းဆန်တဲ့ဘက်ကိုသွားတယ် material လည်းမိုက်တယ်ဆိုတော့နောက်ပိုင်းမှာဈေးတက်မယ်လို့ထင်တဲ့ဖနက်တရံဖြစ်တဲ့အတွက်တကယ်လို့ colorway ကြိုက်တယ်ဆိုရင်တော့ဒါလောလောဆယ်မှာဆွဲထားတဲ့တရံဖြစ်ပါတယ်ဒီ story တို့ဘာလို့မှာတော့တကောင် black canvas ဆိုပြီးတော့ရှားမှာဖြစ်ပါတယ်ဒီ sneaker တန်းမှာတော့ black and light steel ဆိုပြီးတော့ရှာရင်တွေ့ပါမယ်ဒီကောင်ရဲ့ sneaker တန်းလောလောဆယ် resale ဈေးက1000လောက်တက်သွားပြီအခုချိန်မှာရန်3,300ပေါ့နော်ကျွန်တော်ဝယ်တဲ့ site ကရန်3,300ဖြစ်သွားတယ်တကယ်လို့ဝယ်ရင်ဘယ်လောက်ကျမလဲဆိုရင်အခုချိန်မှာဝယ်တော့ရန်3,000ခွဲဖြစ်ပါတယ်ဆိုတော့ဒီကောင်တွေကဈေးတက်တာနည်းနည်းမြန်တယ်ပေါ့နော် colorway ကြိုက်ရင်တော့ဒီကောင်ကိုဆွဲထားသင့်ပါတယ် okay အားလုံးကိုကျေးဇူးတင်ပါတယ်